ဒီနေ့ကတော့ပြို့ကအရန်လွယ်ကူမြန်ဆန်တဲ့ရခိုင်မုတ်တီလေးကိုချက်ပြီးတော့အပိုင်းကြီးကလေးနဲ့အတူတူစားပြမို့ပါပြို့ရဲ့ဘလော့လေးအဆုံးထိကြည့်ပေးကြပါအောင်ရှင်အေးမြများနဲ့ငါးဖက်နဲ့စားရတာဒီဘက်ကချက်တာရဲ့ချက်တာလေငါငါနဲ့ချက်တာဘလို့ချက်တာတော့ငါအေးတယ်ငါငါပဲထွက်မယ်Hello အားလုံးမင်္ဂလာပါရှင်ဖြိုးရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဖြိုးရဲ့ food လေးတယောက်ကလေးဖြိုးရခိုင်မုတ်တီချက်ပြပါတယ်ခဏခဏလက်မန်းနေတော့အခုဖြိုးချက်ပြပြီပေါ့နော်အရင်ဆုံးငါးလေးတွေကိုစားလေးနည်းနည်းထည့်ပြီးတော့ပြုတ်ပေးပါမယ်ဖြိုးကငရုတ်တီစိမ်းလေးတွေကိုတခြားမပြုတ်တော့ဘဲနဲ့ဒီငါးပြုတ်တဲ့ထင်မှာပဲတခါရဲ့ထည့်ပြီးတော့ပြုတ်လိုက်တာပေါ့နော်ကဲပြီးရင်ငရုတ်တီလေးတွေကို9နှစ်လောက်ပြုတ်ပြီးလို့ရှင်ဖြိုးကဆယ်ထားလိုက်ပါမယ်ကဲပြီးရင်တော့ဖြိုးတို့ဟင်းစားချက်တော့မှာပေါ့နော်အရေတဲကိုဖြိုးကအရင်ဆုံးစင်းစန်းငပိလေးကိုဖြော်ပြီးတော့ထည့်လိုက်တာပါစင်းစန်းငပိလေးတွေအနမ်းပြောက်ပြီးတော့ဆူလာပြီးဆိုတဲ့အခါကျမှဖြိုးတို့ငါပြုတ်ရည်လေးကိုလောင်းထည့်ပေးပါမယ်ဒီငါလေးနေရာလေးဖြိုးအယိုးလေးတွေပါမှာကြောက်လို့တေချာလေးကိုစကားလေးနဲ့စစ်လိုက်တာပေါ့နော်ကဲပြောလို့ရှိရင်တော့ပြုတ်ထားတဲ့ငါးတွေကိုနှွင်ထားတာလေးကိုထည့်လိုက်ပါတယ်ဗတဲကောမရှိလို့ဂျင်းလေးတွေထည့်လိုက်တာပေါ့နော်ဂျင်းကမထည့်ကျင်လည်းရတယ်နော်ပြီးရင်အရာသာအတွက်စားလေးထည့်လိုက်ပါတယ်ဖြိုးကငါးတွေအများကြီးသုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့အချိုမုတ်တွေဟင်းချိုမုတ်တွေမသုံးတော့ဘူးပေါ့နော်နောက်ဆုံးဆူလာပြီဆိုရင်တော့ဖြိုးကထောင်းထားတဲ့ကျွတ်ုံဖြူလေးနဲ့ငရုတ်ကောင်လေးကိုထည့်ပြီးတော့မှွေလိုက်ပါတယ်ပြီးရင်တော့နောက်ထပ်ရေကိုထပ်ပြီးတော့ပေးစုမုံမှာပေါ့နော်အခုဖြိုးချက်စားတဲ့ရခိုင်မုတ်တီဟင်းရည်လေးရလေးအရန်လဲလွယ်ကူတဲ့လှုပ်စားရတာလည်းမြန်တယ်ဆိုတော့လေလိုက်ပြီးတော့ချက်စားကြည့်ကြအောင်နော်ကဲအခုရေစုသွားတဲ့အခါဆိုလို့ရှိရင်တော့ဖြိုးရဲ့အရန်ကောင်းတဲ့ပြင့်နှစ်ပြီးတော့အနံ့နေတဲ့မှွေးတဲ့ရခိုင်မုတ်တီဟင်းလေးကြပါပြီဖြိုးကခလေးနဲ့အတူလှုပ်ဆောင်ပါဆိုတော့လေဘိုင်းအောင်ပါဆိုလို့ငရုတ်တီကိုဒီတိုင်းမလုပ်ပဲနဲ့ငါးလေးနဲ့ချက်ပါမယ်ငရုတ်တီစင်းရဲ့ငါးနှွင်ထားတဲ့ငါးလေးတွေရဲ့ပြီးရင်ကျွတ်ုံဖြူလေးရဲ့ထည့်တယ်ပြီးရင်ခုနကချက်ထားတဲ့ဟင်းရည်လေးကိုနှစ်စုံသုံးစုံလောက်ထည့်ပြီးတော့ဖြိုးတို့ငရုတ်တီချက်လေးလုပ်မှာပေါ့နော်ပြီးရင်ရသာတော့ကကြတော့ဖြိုးစင်းစန်းငပိလေးထည့်မယ်ဒီလိုလှုပ်စားတာကြတော့ငရုတ်တီဆိုင်ဘိုင်းအောက်တဲ့လူတွေအတွက်လည်းအဆင်ပြေရဲ့ပြီးရင်တုတ်စားတဲ့လူတွေအတွက်ဆိုလို့ရှိရင်လည်းဒီအနှစ်လေးလုပ်ပြတာနဲ့တုတ်စားလို့ရတာပေါ့နော်ကဲမှွေပြောလို့ရှိရင်အရသာအတွက်စားလေးနည်းနည်းထည့်ပါတယ်ကဲခုဖြိုးကအဆင်သင့်ဖြစ်ပြီဆိုတော့ကလေးနဲ့တူစားပြီးတော့စားပါတော့မယ် Hello အားလုံးမင်္ဂလာပါဒီနေ့ကကြတော့မဖြိုးကမရခိုင်မုတ်တီပေါ့တို့ကြောင်းဖွင့်ပြီဆိုတော့တို့နှုတ်ဆက်ပွဲအနေနဲ့ရခိုင်မုတ်တီလုပ်ကြည့်တာဖြစ်ပါတယ်ရခိုင်မုတ်တီကအရန်စားခြင်းနေတော့ဒီမှာပတ်ပတ်နဲ့လည်းပြောနေတာခုရတာကောင်းလားမကောင်းလားမသိမြန်မြန်တော့ချက်လိုက်တာပေါ့နော်ကဲအဲ့ဆိုစပြီးတော့စားကြတော့မယ်နော်စားချင်းနေဟလားစားချင်းနေကဲလာထည့်မယ်ဇွန်နဲ့ပဲခက်လက်နဲ့ပဲထည့်ပြလိုက်တော့ငါလက်စီတာနော်ငါများလက်တင်တာဟမ်အတော့အများကြီးပဲအေးဟုတ်ပြီနေအောင်အမားလေးပင်ချစ်ချစ်ပဲရေဒူတာရခိုင်မိုးလေးဆိုတာတ냐အဖက်နည်းနည်းအေးမြန်မြန်စားရတာလေဟမ်တောက်ပြီတမီတချို့ရတတော့များလက်တတော့များအေးထည့်လိုက်ရခိုင်မိုးတွေအလိုစားရတာမဟုတ်ဘူးလာနော်နော်စားပါစားလာဟိုမိုးတီထင်းနော်ဟိုမိုးတီလိုစားရတာမဟုတ်ဘူးမပြပြမထက်အမရင်ထဲလိုက်မနော်ဒါငါလက်ရပေါ့ကဲကျန်တဲ့လူရကိုဟာကိုထဲဝင်ကောင်ထဲပေးမယ်ငါလက်ညိုထိုးတာမာအလိုမိုးအေးမြများနဲ့ငါဖတ်နဲ့စားရတာမစားဘူးလားဟမ်ရထက်လာချက်ထက်ပြမစားဘူးလားထက်ကောနေမကြီးတောင်းရထက်စားထက်ပြနည်းနည်းလားမြန်မြန်လားမြန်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 ရော့ဟာနည်းနည်းလားစားဘူးစားသားပါထက်မလားအဲ့တော့မကြီးကြီးနည်းနည်းထက်ဟမ်မကြီးကြီးမကြီးကြည့်ကြည့်ပြောလေကွယ်။ကြည့်။ကဲ။အချင်းချင်းချင်းမမကြည့်ရေနော်။စားကြပါဦး။သူတို့ကတယောက်မှမကြည့်တော့စားနေပါပြီ။စားကြပါ။ဟင်း။ဘာတော့အမေတာပကန်စားချင်ဘူးလားလို့ဟ
哎呦，你咋这边没有？嗯，太。要你们三，我没钱。好啦。妹妹也怕娘了，一天要，吃多。要看猫脸，一天到晚。 有好过来，一边还没录啥的。嗯？啊？我光那不会说，妈的，那不会啥呢？我明明啥呢？了。有的等一下哈。妈，俺那录啥的呀？哎呀，都啥的哈，啥的哈。 咋了？我管。毛巾。嗯。毛巾。好。嗯。不看谁都。你老是买忙活了。哎呀。呀，开了，阿公哥，我明天再加了。 你还在家吗？你还在家？哎，马上要毕业了。给阳光呢？阳光。今天阳光呢？你又来？我怕够了你。你又看的啥？啊，你太热了。拍的。他就白的。我过来，没这些我看的。在哪摆的？喂，妈，不让我家路，他们面啥人哦？ 谁呗啊？你不要去，莫就看莫俺们家里说。家里。家里的。家里的。啥子？啥子？嗯？啥？嗯。 昨天也看没得，但没见说，不用奶奶白露看。帅了呗，也看没得了，不能不敢去买。你莫不，不要把家门关了。你莫敢不关门。啊，不得，可能跑得远了，啊，乱起来了。 我不敢自己的。干啥？干啥了呗？都，过完了，一起打路呀？嗯，好嘛。嗯，还有多。另外的。那两三的，三了。都特别的胖，还有三那啥了呢？ 嗯，没有嘛，都不必了，不要不的，都不要嘛，都不要嘛，三个路上的。那有人家妈妈吧？哈哈哈哈哈！你妈妈吧？你通过外地的，你乖。这大这大。呀呀大嘞！啊哈哈哈！呀哈！俺那下大不落，这大就大喽。哎呀，哎呀。 你们俺家做，他当了我。嗯，做了我哪做没做？你早去弄嘞，你再做，咋咋？好比好比，再一个。今天就把班弄在。还没几天呀？行，我觉得。下一段嘛，我觉得。那三六的咋样？来呀！啊？你还打菜？来，哥哥。下班哈，今天不可能搞完，没来一把呗，下来一段慢慢呢，好了。 哎，我票都吃啥？也看没得了。啥高粱不高粱的？啊，高粱高粱吧，比便宜哦。啊，怕高粱吧，比票吃啥都，轮轮姑娘明明生的吃啥进来就来不了，吃啥就交了。那不好的交了钱的，怕吃不下一百，啥不要么？啥么就是回家吧。我先哒哒，哒哒，别来了。妈妈，打球别别别哦，啥别别不嘞。